ထောင်ပြင်းမှုနဲ့ထောင်နဲ့နှစ်နှစ်ချမှတ်ခံထားတဲ့ဖြတ်သိမ်းခံနှင်းစီပါတီဥက္ကဋ္ဌဟောင်းဦးကျော်မြင့်ကိုနောက်ထပ်ပုံမှန်တစ်ခုဖြစ်တဲ့လာဝကအဥပဒေပုံမှန်73တင်းနဲ့ချင်းဧသာဇံမြို့နယ်တရားရုံးမှာဆွဲဆိုထားမှုကိုနိုဝင်ဘာလ25ရက်နေ့ရုံးချိန်မှာမြို့နယ်တရားသူကြီးကရုပ်သိမ်းခွင့်ပေးလိုက်တယ်လို့သိရပါတယ်ဥပဒေအရကျွလွန်တဲ့နေမြေမှာပဲတရားစွဲဆိုခွင့်ရှိတယ်လို့ပြဋ္ဌာန်းထားတာကြောင့်ဥကြုံမြင့်ကိုဖမ်းဆီးရမိတဲ့ရန်ကုန်တိုင်းဒေသကြီးလှိုင်မြို့နယ်ဒါမှမဟုတ်မူဆယ်မြို့မှာပဲတရားစွဲဆိုခွင့်ရှိတဲ့အတွက်ရုပ်သိမ်းခွင့်ပြုလိုက်တာဖြစ်တယ်လို့ဥကြုံမြင့်ရဲ့ရှေ့နေဦးနေလင်းထွန်းကပြောပါတယ်ဒီမှာတော့ဟိုစီရင်ပိုင်ခွင့်မရှိတဲ့အတွက်တရားစွဲဖွယ်စီရတော့စီရင်ပိုင်ခွင့်ရှိတဲ့နေမြေမှာပြောင်းရွှေ့စွဲဆိုမယ်လို့တော့ထင်ပါတယ်သူကတော့ရှောက်ထားတဲ့အချိန်မှာတော့ဘယ်တရားရုံးမှာတရားစွဲမယ်လို့တော့မပါဘူးပေါ့နော်တို့ကတော့ဒီမှာစင်ချင်းတာတာမှာစင်ပိုင်ခွင့်နေမည်မရှိတဲ့အတွက်တရားဆက်ဆိုခြင်းကိုလုပ်သိမ်းပြီးကိုတင်ပြပါမယ်။ဦးကျော်မြင့်ကိုထောင်ဝင်စာပို့ဖို့အတွက်နေပြည်တော်ကပြည်ထရေးဝန်ကြီးယုံထိစာပို့တင်ပြနေရတာကြောင့်ထောင်ဝင်စာပို့ဖို့အတွက်အခက်အခဲတွေ့နေရတဲ့အပေါ်ဦးကျော်မြင့်ဟာအကျဉ်းသားအခွင့်အရေးတွေဆုံးရှုံးနေရလို့ဦးနေလင်းထွန်းကပြောပါတယ်။ဦးကျော်မြင့်ကိုတော့ပြီးခဲ့တဲ့ရုံးချိန်မှာထောင်ပြင်းမှုဥပဒေပုံမှန်224နဲ့ထောင်နဲ့နှစ်နှစ်ချမှတ်ခဲ့ပြီးတော့ထပ်မံဆွဲဆိုထားတဲ့လာဝကအဥပဒေပုံမှန်73တစ်ကိုတော့လက်ရှိတရားရုံးမှာဆွဲဆိုထားတဲ့အပေါ်ရုပ်သိမ်းပေးဖို့တောင်းဆိုခဲ့တာကြောင့်ရုပ်သိမ်းပေးခဲ့တဲ့အတွက်ချင်းဧသာဇံမြို့နယ်တရားရုံးမှာတော့ဦးကျော်မြင့်ကိုဆွဲဆိုထားတဲ့အမှုမရှိတော့ဘူးလို့မြို့နယ်တရားရုံးပြန်ကြားရေးအရာရှိဦးကျော်မျိုးဝင်းကပြောပါတယ်